အားလုံးပဲမင်္ဂလာပါဗျ WIT-Academy ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေကျွန်တော်ဒီဘက်ပြောပြသွားမယ့်အကြောင်းအရာကတော့ကျွန်တော်ဒီပုံတစ်ပုံမှာရှိတဲ့ object ပေါ့နော်ကိုလိုချင်တဲ့ object object ကိုကျွန်တော်ကဒီ outline သွင်းပြီးတော့သူ့ရဲ့ background ကနေပြီးအပေါ်ကြွတက်လာတဲ့ပုံစံလေးကိုဖန်တီးသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီဟာလေးကိုလုပ်ဖို့အတွက်ကျွန်တော်ဒီပုံလေးရွေးထားတယ် okay အဲ့ဒါကိုကျွန်တော်ကစပြီးလုပ်မယ်ဆိုကျွန်တော်အခုလိုချင်တာကသူ့ရဲ့ဒီခန္ဓာကိုယ်တစ်ခုလုံးပေါ့နော်ခန္ဓာကိုယ်တစ်ခုလုံးကျွန်တော် select မှတ်ဖို့အတွက် selection tool ကိုရွေးမယ်short key နဲ့ဆိုရင်တော့ဟိုပါပေါ့နော် W ပေါ့နော်ပြီးကျွန်တော် select မှတ်မယ်ပေါ့ကိုလိုချင်တဲ့အတိုင်းအတာလေးတစ်ခုရောက်တဲ့အထိကျွန်တော် selection tool ကိုသုံးပြီး select မှတ်မယ်လိုချင်တဲ့ဟာကိုဆက်ပြီး add လို့ရတယ်မလိုချင်တဲ့ဟာကိုဖြတ်လို့ရတယ် okay ဒီလောက်ကိုလိုချင်တဲ့အနေထားကိုရောက်ပြီဆိုကျွန်တော်တို့က selection tool on ထားတဲ့အတွက်ကျွန်တော်က control J ဒါမှမဟုတ် command J ကိုနှိပ်မယ်နော်အဲ့ဆိုကျွန်တော်ကဒီကိုလိုချင်တဲ့ဘယ်လိုပဲမလဲအပိုင်းလေးကိုကျွန်တော် selection tool နဲ့ဖြတ်ထားတဲ့ဟာကိုရပြီပေါ့နော် okay အဲ့နှစ်ခုရပြီဆိုရင်ကျွန်တော်ကဒီအောက်ကဒီ layer ကို select မှတ်ပြီးတော့ကျွန်တော်ဂျားထဲမှာ solid color တွန်းမယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ခုနပြောတဲ့အတိုင်းဒီ background ကနေပြီးတော့အပေါ်ကိုကြွတက်လာပုံစံတော့မှဖြစ်တဲ့အတွက်ဒီကောင်ကိုကျွန်တော်ကနည်းနည်းတော့မှိန်ရမယ်ပေါ့နော်နောက်ကိုဆိုတော့ 50% ထားမယ်အမဲရွေးပြီး 50% ထားမယ်ပေါ့နော်ဆိုတော့ okay ရပြီအဲ့ဆိုကျွန်တော်တို့ကဒီခုနရဲ့ difference ကိုပြန်ကြည့်ကြည့်မယ် group ခွဲပြီးတော့ဒါမျိုးရရပါတော့ okay အဲ့ကြရင်ကျွန်တော်တို့ကဒီခုနကကျွန်တော် selection tool နဲ့ဖြတ်ထားတဲ့ကျွန်တော်ရဲ့ object layer ကို select မှတ်ပြီးတော့ blending option ကိုရွေးမယ်ပေါ့နော်ဒါမှမဟုတ်ကျွန်တော် double click နဲ့ဝင်ပြီး blending option နဲ့ဝင်လို့ရရပါတော့ဆိုတော့အဲ့ချိန်မှာကျွန်တော် stroke ကိုရွေးမယ် stroke မှာကျွန်တော်တို့ကလိုချင်လောက် stroke အနေထားကိုလိုချင်လောက်ကိုယူလိုက်မယ်ပေါ့နော်ဟိုမှာကျွန်တော်ကအခု30လောက်ပဲထားမယ်ပြီးရင် outside ကိုချစ်ထားမယ်ပေါ့နော် inside ဆိုကျွန်တော်ကပုံရဲ့အထဲကိုဝင်သွားမယ်ဖြစ်တဲ့အတွက်ပုံကပြတ်သွားမှာပေါ့နော် outside ကိုရွေးမယ်ကိုလိုချင်တဲ့ color တစ်ခုရွေးမယ်အနီရောင်လေးရရဲ့အဖြူရောင်လေးရကျွန်တော်ကလောဆယ်အဖြူရောင်ရွေးလိုက်မယ် okay နေမယ်ပေါ့နော် okay ဒါဆိုကျွန်တော်တို့လိုချင်တဲ့ခုနကဒီအနောက်က background ကနေအပေါ်တက်လာတဲ့ပုံစံမျိုးတစ်ခုရပြီပေါ့နော်အဲ့ကြမှာကျွန်တော်တို့လိုချင်တဲ့နောက်ထပ် resource လေးထပ်ထည့်ပြီးတော့ကိုလိုချင်တဲ့ design တစ်ခုဖန်တီးမှာပေါ့နော်ဥပမာဒီလိုမျိုးပေါ့အဲ့ကြရင်ကျွန်တော်တို့ကခုန original နဲ့ပြန်ရှင်းကြည့်ရင်ကိုလိုချင်တဲ့ infographic တစ်ခုပြလို့ရပြီပေါ့နော် okay အားလုံးကျေးဇူးတင်ပါဗျာ